ရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ဗစ်တိုးရီးယားအမှုအတွက်အမှန်တရားဖော်ထုတ်ပေးဖို့လူဝင်အား200ခန့်ရန်ကုန်မြို့မှာဆန္ဒပြခဲ့ကြပါတယ်ခရီးသွားဝင်ရောက်မှုမြင့်တက်လာစေဖို့ရည်ရွယ်ပြီးဥရောပနိုင်ငံ5နိုင်ငံအတွက်ဗီဇာဖြည့်လျှော့မှုကိုဇန်နဝါရီ1ရက်နေ့မှာစတင်သွားမှာဖြစ်ပါတယ်စတဲ့သတင်းတွေအပါအဝင်အားကစားသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းတစ်ပုဒ်အနေနဲ့ဗစ်တိုးရီးယားအမှုအတွက်အမှန်တရားအမြန်ဆုံးဖော်ထုတ်ပေးရေးကျင့်ဝတ်တဲ့ဥပဒေကိုချိုးဖောက်တဲ့ရဲတပ်ဖွဲ့ဝင်တွေကိုအရေးယူပေးရေးအတွက်လူ200ခန့်ဟာဒီဇင်ဘာ23ရက်နေ့မွန်းလွဲ3နာရီခန့်ကရန်ကုန်မြို့မဟာဗန်ဒူလာဘန်းကျန်မှာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။စုမြတ်မေဇော်သတင်းပေးပို့ထားပါတယ်။ဗစ်တိုးရီးယားအမှုအတွက်အမှုမှန်အမြန်ဆုံးဖော်ထုတ်ပေးရေးကျင့်ဝတ်တဲ့ဥပဒေကိုချိုးဖောက်တဲ့ရဲတပ်ဖွဲ့ဝင်တွေကိုအရေးယူပေးရေးအတွက်လူ200ခန့်ကဒီဇင်ဘာလ23ရက်နေ့မွန်းလွဲ3နာရီခန့်ကရန်ကုန်မြို့မဟာဗန်ဒူလာဘန်းကျန်ကနေအနော်ယထာလမ်းတစ်လျှောက်ကိုစီတန်းလဲလဲကဆန္ဒပြခဲ့ကြပါတယ်။တရားဥပဒေစိုးမိုးရေးနဲ့ပတ်သက်လို့မင်းတို့မျက်နှာနဲ့ငါမကြည့်ဘူး။ငါမျက်နှာနဲ့ငါမကြည့်ဘူးဖြစ်နေတယ်။ဘာလို့မင်းတို့မျက်နှာငါမကြည့်လဲဆိုတော့မင်းတို့လည်းတောက်တရတွေလှုပ်နေတယ်။တို့မျက်နှာတို့မကြည့်ဘူးဆိုတော့တို့ကဘာမှမတတ်နိုင်ဘူးဖြစ်နေတယ်။ပြီးစိုးအားနဲ့ယူယူလှုပ်နေရတယ်။ဒါကြောင့်မလို့တယောက်ချင်းကဘလို့မနိုင်တော့ဘူးဖြစ်နေတယ်။ဒါကြောင့်မလို့ဒီကိစ္စမှာလောက်ပြည်တော်ရကိစ္စမှာအမှန်တရားရရှိရေးကိုကျွန်တော်ဝိုင်းဝန်းကြိုးစားဆက်လက်ကြိုးစားအောင်ပဲ။ကျင်းဝတ်တဲ့ဥပဒေကိုချိုးဖောက်တဲ့ရဲရရှိများအေးအေးယူပေးဗစ်တိုးရီးယားမှုတရားမျှတမှုဖော်ဆောင်ရေးတို့ရေးရဲတပ်ဖွဲ့ရဲ့ဥပဒေမဲ့လုပ်ရများဆန့်ကျင်ကြဆိုပြီးတော့ကြွေးကြော်ခဲ့ကြပါတယ်။ဆန္ဒပြပွဲမှာဦးဆောင်သူတယောက်အနေနဲ့ပါဝင်ခဲ့တဲ့တော်ပမန်ကတော့မြန်မာနိုင်ငံမှာတရားဥပဒေစိုးမိုးတာကိုလူချင်းနဲ့ပြည်သူတယောက်အနေနဲ့ပါဝင်ဖြစ်တယ်လို့ဆိုပါတယ်။အန်တီကိုရိုင်းကတက်ခွန်းနဲ့ကြော်ပြီ။အဲ့အန်တီကသမီးတွေ၊မိန်းကြီးတွေအများကြီးပဲရှိတယ်။အဲ့တော့လက်တလောက်ကအန်တီကလည်းအလို9နှစ်8နှစ်မိန်းကြီးတွေရှိတယ်။အခုဒီနှစ်နှစ်ခွဲဆိုတဲ့ကလေးလေးကိုနော်အညွန့်ချိုးပြီးတော့အဲ့လိုလုပ်တဲ့အပြင်ဒီကလေးရဲ့ဘဝတစ်ယောက်လုံးကိုလည်းမထူနိုင်အောင်နာမည်တွေပါတွေပါထုတ်ပေါ်ပြောဆိုပြီးတော့အဲ့လိုတိုင်းပြည်တစ်ပြည်လုံးတုံ့လောက်အောင်လုပ်တာကတော့အန်တီကတော့ဘယ်လိုလုပ်နိုင်နိုင်လဲ။ခွာတယောက်၊နေတယောက်နေနေပေါ့နော်။နောက်ထပ်ကတည်းရဲ့ပုံစံတာကတော့တရားဥပဒေကိုစိုးမိုးတာကိုလိုချင်တဲ့ပြည်သူတယောက်နေနေအန်တီကဒီပွဲကိုမဖြစ်မနေဘူးစင်ခွဲရတယ်။ဒီဇင်ဘာလ19ရက်နေ့ကရဲတပ်ဖွဲ့ကသတင်းစာရှင်းလင်းပွဲပြုလုပ်ပြီးဗစ်တိုးရီးယားရဲ့ကိုယ်ရေးအချက်အလက်တွေကိုရဲစာနီ page ကနေထုတ်ပြန်ခဲ့တာကြောင့်ပြည်သူအများကရဲတပ်ဖွဲ့ဝင်တွေရဲ့လှုပ်ရက်အပေါ်ရှုံချခဲ့ကြပါတယ်။ဗစ်တိုးရီးယားလို့အမည်ပေးထားတဲ့မူဂျိုကျောင်းသူလေးအတွက်တရားမျှတမှုရရှိဖို့ကိုယ်ရေးအချက်အလက်တွေကိုထုတ်ဖော်ပြောဆိုခဲ့တဲ့ရဲတပ်ဖွဲ့ဝင်တွေကိုအရေးယူမှုပြုလုပ်ပြီးရောကြီးနှစ်နာချီရရှိအောင်ဆက်လက်တောင်းဆိုသွားမယ်လို့လာရောက်ဝန်ရံကြတဲ့ဥပဒေပညာရှင်တွေကဆိုပါတယ်ကျွန်မကတော့စူမြန်မေစောပါနောက်ထပ်တစ်ပုဒ်ကတော့ခရီးသွားဝင်ရောက်မှုတိုးတက်လာစေဖို့ရည်ရွယ်ပြီးဥရောပနိုင်ငံ၅နိုင်ငံကိုစရောက်ဗီဇာစနစ်နဲ့ဗီဇာဖြည့်လျှော့မှုကိုလာမယ့်ဇန်နဝါရီလ1ရက်နေ့ကနေစတင်သွားမယ်လို့သိရပါဗျ။မန္တလေးသတင်းထောက်ထက်မြက်သတင်းပေးပို့ထားတာကိုရှုစားလိုက်ရအောင်ပါ။ခရီးသွားဝင်ရောက်မှုတိုးတက်လာစေဖို့အတွက်ဥရောပ၅နိုင်ငံကိုဗီဇာဖြည့်လျှော့မှုအဖြစ်2020ခုနှစ်ဇန်နဝါရီ1ရက်နေ့ကနေစတင်ပြီးစမ်းသပ်ကာလအနေနဲ့3နှစ်ခွင့်ပြုပေးသွားမှာဖြစ်တယ်လို့မန္တလေးဒေသကြီးဟိုတယ်နှင့်ခရီးသွားလာမှုဝန်ကြီးဌာနလက်ထောက်ညွှန်ကြားရေးမှူးဦးစန်းယူကပြောပါဗျ။တို့တက်ဝင်ရောက်လာရေးအတွက်ကကျွန်တော်ဖြည့်ဆော့မှုပိုင်းရတယ်အရေးကြီးတယ်အရေးကြီးတော့ကြတော့ကျွန်တော်ရခိုင်ဖြည့်ဆော့ထားတဲ့ခီးသွားဧည့်သည်တွေပေါ့နော်အရှိတိုင်ရောအနောက်တိုင်ရောကကျွန်တော်ကအများနဲ့တက်ကမကတ်ကိုလည်းကျွန်တော်တို့မြန်မာနိုင်ငံအတွက်အကျိုးရှိတဲ့ကျွန်တော်တို့ဒီခီးသွားဧည့်သည်ညွှန်မှန်းပြောကြဖြည့်ဆော့မှုပိုင်းတွေကိုလည်းဆက်ဆက်ဌာနများနဲ့ပူးပေါင်းဆောင်ရွက်လည်းရှိတယ်ဒီတစ်ခါဖြည့်ဆော့လာတော့ဩစတြေးလျရဲ့ဟန်ကင်ရဲ့ချက်ရဲ့လူစင်ပတ်ရဲ့နယူးဇီလန်နိုင်ငံတွေပဲဖြစ်တဲ့ဒီနိုင်ငံတွေကိုဖြည့်ဆော့ခြင်းအားဖြင့်ကျွန်တော်တို့ရခိုင်နဲ့ဆိုင်ဥရောပခီးသွားဧည့်သည်တိုးတက်ဝင်ရောက်လာမယ်လို့လည်းမျှော်လင့်ထားတယ်ကျွန်တော်ဖြည့်ဆော့မဲ့ကာလကတော့ဒီကျွန်တော်တို့ဇန်နဝါရီလတည့်နေ့ကစဖြည့်ဆော့မယ်အဲဒါကြောင့်2022ခုနှစ်ဒီဇင်ဘာ31ရက်နေ့မှာဖြစ်တဲ့အတွက်စတက်ကာလ3နှစ်ပဲဖြစ်တယ်ဒီလိုဖြည့်ဆော့ခြင်းအားဖြင့်ကျွန်တော်မြန်မာနိုင်ငံရဲ့ခီးသွားရဲ့ကိုရောင်းမှုတော့ရခိုင်နဲ့ပုံမှုတိုးတက်လာနိုင်မယ်လို့လည်းမျှော်လင့်တယ်။ဒါပေမဲ့ကျွန်တော်ဒီလောက်နဲ့လည်းရပ်တန့်မထားဘူး။ဒါနဲ့ကောင်းမွန်တဲ့အစီအစဉ်တွေကိုလည်းကျွန်တော်ခီးသွားခန္ဓာမှာပတ်သက်တဲ့လူတွေနဲ့ကျွန်တော်ဟိုတယ်ခီးဝင်ကြီးဌာနပူးပေါင်းဆောင်ရွက်လည်းရှိပါတယ်ခင်ဗျာ။ဟုတ်ကဲ့။ဒါ free page မဟုတ်ဘဲစားရောက် visa စနစ်ဖြစ်တာခွင့်ပြုပေးသွားမှာဖြစ်တယ်လို့လည်းပြောကြခဲ့ပါဗျ။ဆောင်းရှိလာတဲ့အခါမှာကျွန်တော် visa ပေးတဲ့စနစ်ပေါ့နော်။ဒီစားခီးရောမဟုတ်ဘူးဒီစနစ်ပဲဖြစ်တယ်ဒီစနစ်ကဝင်ရောက်လာခြင်းအားဖြင့်လည်းကျွန်တော်တို့ကခီးသွားဝင်ရောက်မှုရခိုင်နဲ့ပုံမှန်ပြွယ်ပြွယ်ပ
ဒီလိုပုံစံမျိုးကျွန်တော်အလားအရှိတဲ့နိုင်ငံတွေကိုစားတယ်ပဲဖြစ်ချင်တယ်ပြပါရတာ။ဗီဇာဖြေလျှော့မှုဥရောပ၅နိုင်ငံတို့မြေလိုက်ချင်းအားကျိုးတူတယ်လို့မန်လေးအလန်းညွန်အတင်းဘာနာယေမှုဥမျိုးဝင်းကပြောပါရတယ်။ ဗီဇာထပ်ပေးမယ်ဆိုရင်ကျွန်တော်တို့ကကြောက်ပါတယ်ကြောက်ပါတယ်အကျိုးလက်ရှိမှာပါဗျာ။အနေနဲ့တိတာကြီးတွင်ခီးသွွားဝင်ရောက်မှုဖြင့်2089ခုနှစ်မှာ၄သိန်းကျော်သာဝင်ရောက်ခဲ့ပြီး2019ခုနှစ်နိုဝင်ဘာလအထိ6သိန်းကျော်ဝင်ရောက်ခဲ့ပြီဖြစ်တာကြောင့်ခီးသွွားဝင်ရောက်မှုအနေနဲ့3သိန်းကျော်အထိတိုးမြင့်လာတယ်လို့သိရပါတယ်ကျွန်တော်ထပ်မြတ်ပါ။ ဗီတိုးရီးယားလေးအမှုမှာတန်တရားတရားခံအဖြစ်အကြောင်းကအကြောင်းကျေးမှုရဲ့ရင်မောင်းဖြစ်တဲ့ကိုအောင်ကြီးကိုဂျွန်လိုင်လ၄ရက်နေ့ကတရားစွဲတင်ခဲ့တာဖြစ်ပြီးဒီစင်ဘာလ17ရက်နေ့မှာတော့တရားလိုပြတတ်တွေရဲ့ထွက်ဆိုချက်အရအမှုအကျွလွန်နိုင်တဲ့အခြေအနေမရှိဆိုပြီးတရားရုံးကတရားရှင်လုပ်ပေးခဲ့ပါတယ်။ဒီကိုအောင်ကြီးဆိုလေဘုသူတို့ရက်တက်ဖွဲ့ရနေပြီးတော့ဟာလားတရားခံဖြစ်ပါတယ်
ตัวนี้ก็ตีมีสีดาพอเรื่องก็ได้ลูกไปเลยตัวตัวผู้บริหารชุดวันจีมีสวยดีผู้คุมมาเตี้ยแค่ไม่ชิ้นสวยดีผู้ไปดีต่อถ้าไม่จันทร์รู้เช้าตามมีเนี่ยจีมีสวยเนาะที่พิเศษพิเศษหาเตี้ยแค่ไม่ชิ้นเป็นอะไรพิเศษไอเตี้ยแค่พอทุกลาวตาวันดีปีเดียวมาตาวันชีเยอะแยะผู้มาตาวันชีเนาะเจ้าจะพูดก็เตี้ยแค่กูเผาท้าเลยลูกไปจะรู้เปล่าจ้ะ ลูกพี่โลที่แข่งโอ้โหคลีอาตีชาบิโอเอตันเนี่ยลูกพี่โลมาพอได้ตีเอตันเนี่ยลูกพี่โลติดตันเนี่ยเด็กกันสองกว่างที่ชาวตันเนี่ยเด็กกันสุขีอ๋อแพนเนี่ยท้ายพี่โลตั้มมีเลียนเอาแท้กูคนนี้ยินดีพี่โอเนี่ยจ้ารอขอบคุณด้วยกูยงเจียจ้ารอเลยมาลาอู้บ่เนาะพอแล้วพอมาทุนไทยอุศรอลูกด้วยเจ้าเลยบ่เนาะตีเจ้าลูกสตงจึงมีอายุเชิงมาเดียกคนซื้อปอบเช็ดด้วยยะชั้นเซตินเนี่ยเด็กเตะกันเช็ดอัฐอัฐตาส่งเดียมาตุยยา
ตัวนั่นเดียวเปลี่ยนเลยตัวลูกค้าจ้าโอ้เนาะแต่ว่าโอ้ก็ยงจีอาท่าเลยอ่ะพวกสี่อะไรหูยงจีอาตัวลูกพี่นี่รอปีตัวเดียวนี่เนี่ยกูยามเอ็ดตัวลูกบ่เนาะไอ้ลูกมีพี่เนี่ยตั้งยี่ย่านี่เนี่ยรอหูตัวตั้งสายอาท่าหน้านี่เนี่ยรอหู ที่มุ่งเน้นประเด็นดีกาดีแค่สิ่งกุโรทัชชาวุลูเอเนียบ่เนาะบางทีเราจะกูเอาจีที่มุ่งอะไรเปลี่ยนตัวบีแต่กูเล่าชีอะไรที่อายุเนี่ยกาดีก็ยิ่งสาวจะบีอ่ะกูมันเล่าดาวสูบีอ่ะบางทีจะขนาดยาไซน์ไทยนี่ทัพที่เนี่ยวิจารอ่ะกูจะกูขนาดนี้เนี่ยจะกูเนี่ยต้องมีอันเป็นเด่นนี่บ่เนาะเอเรียมูมาตินทาร์เรตยาลุตตินเนี่ยจะเจ้าอู่อันเนี่ยจะกูอู่กูซีซีบีเนาะแต่อายุงกาอังจีกูเปลี่ยนลูกไปไล่ด่าฮะส่วนอีที่เ
Jemucho, Sune Uga, December Sakoya Nega, Nibirama, Pulocate, Rinsa Sinin Boyma, Joseph Cabare. Hello, General Rudima, Piazzi, Manajime, Uri, Manajime, Ucho, Manajime. He man, I don't want Jarama. No, Piazzi, man, I got to know you, Pian Wabis, or Digesa Matida, Mare. I don't really put the video to Char, Uri, you and Ucho, man, I got one swap when you are the out there, my change on me and Uri Lemachibu. He Piazzi, man, I got Nibio, Allah. He moon about the day. ทีนช้าเลยแม้แกเนี่ยจริงตะคู่ยันเนี่ยตะคู่ถั่วละเลยไม่ใช่อูปอลิซีตะคู่ถั่วละเลยไม่ใช่อูอาม่ากันเนี่ยตะคู่ไปละเลยไม่ใช่อูส่วนเองดาจนเราอ่ะจนเราနိုင်ငံတရားစီရင်ရေးကိုတော်တော်လေးကိုချက်ချားစရာကောင်းတော့ချက်ဖို့ကောင်းနေတယ်လို့ကျွန်တော်ကယူဆပါတယ်တရားမှုဟာနေပြီးတော့တပြေကုန်းမှာဖွင့်လှစ်ထားတဲ့ဗစ်စတန်ဟစ်အမေရှိပုဂ္ဂလိကမှုကြောင့်မှာတက်နေတဲ့ဗီတိုရီယာနာမီပဲကလင်းငယ်အခုနှ
ဒီနေ့ကနေပရီးမီးယားလိဂ်ပွဲစဉ်မှာအင်ရှင်တော့တီဟန်အသင်းကပရိသတ်အချို့အနေနဲ့ပြိုင်ပတ်အသင်းပေါ်လူမျိုးရေးခွဲခြားမှုအချို့ပြုလုပ်ခဲ့တယ်လို့ဆွဆွဲချက်တွေထွက်ပေါ်ခဲ့ပါတယ်။လန်ဒန်ဒါဘီပွဲစဉ်ကအဖြစ်ပြန်တဲ့ပတ်သက်ပြီးတော့တီဟန်နီးပြမော်ရင်ဟိုကလူမျိုးရေးခွဲခြားမှုကိုလက်မခံဘူးလို့အတီလင်းပြောဆိုခဲ့တယ်လို့လမ်ဘကတော့အမန်တကယ်ကျွလွန်နေသူကိုထိထိရောက်ရ
ဒီစင်ဘာစကွေးရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့တဲ့ဒင်းစာရှင်းလင်းပွဲပြုလုပ်ပြီးပြည်တွင်းမှာပဒလုအမင်းတော်ပြင်သားတဲ့ငါမကြည့်ဘူးငါပြင်သားတဲ့ငါမကြည့်ဘူးဖြစ်နေတယ်။တော့ဒီဟန်ပြည်သက်တွေကဆုံဟောင်းမင်းအထုတ်ခံခဲ့ရပြီးနောက်ဖြစ်ပေါ်ခဲ့တာပါ။တော့ဒီဟန်ပြည်သက်တွေကဆုံဟောင်းမင်းအထုတ်ခံရတာဟာရူဒီဂါရဲ့ဟန်ဆောင်ကောင်းချင်းကြောင့်ဆိုတဲ့ယူဆနဲ့
รูดิกาโก้พิมพ์มาถ้าลุงโยยเข้าใจสักลงหนึ่งเนี่ยแต่ใครเข้ารับพิบารีถ้าเบียเอเชียนเดย์ปรีเตอร์ช่วยหนึ่งเนี่ยเชื่อสิคุณมากีบาโก้ยาวุฒิช่วยเนี่ยเลี้ยบเป่าเข้าบาดีเลยปรีเตอร์เดียวกับรูดิกาโก้ยืนยันว่ามีอาบิลอดามีนทุกเข้าบิโร่ท็อปที่เห็นติงาพอลงไปมาลุงโยยเข้าใจเอพิวมูเรียใช้สายบุกวันที่มาต้องจริงใจต้องสู้เข้ารับที่พิเข้าบารีท็อปที่เห็นนี่เป็นมอริฮูกา ที่ลุงโยยเข้าใจแข่งกันอะไรพิเศษเนี่ยปัตตาบีฉันก็วันนี้สิบเอ็ดสิเดียบ้างฉันว่าลูกเพื่อนสิพอลงโลกการีมาลุงโยยเข้าใจอะไรก็มองที่บาร์เรลูกพี่สุเขวารีท็อปที่เหงาเลยแล้วแต่ท้าบีเพื่อนสิมาพิเศษแค่เลยลุงโยยเข้าใจมุกพิมพ์ทันทันเฉยอยู่ในบุตรเลยสงสัยสิมูเรสัตย์เป็นพี่ลูกเนบีพิเศษลูกอดีตงานที่ถูกเปลี่ยนเขวารี อัฟกานิสถานตำรวจช่วยเก่าไปมากันเอาเมียเลดุยยาและชีตตำรวจอาชีฟกานีนายยานีจังตียาวารีที่จะมาหน้าเสียนี่ก็ทุบยันเองกันเอาเมียเลดุยยาตำรวจกานีนี่เนี่ยแล้วเขาเหยียดดูดีอัตแต่แดนทุกข์กุศลเลยยาอยู่ตอนไหนเมื่อชีนี่ได้เลี้ยบไปแต่ไม่เมื่อแล้วเขาเหยียดที่กับยันเบก้าแล้วสบายเมียเลดุยกุลเล่มขันไหนเมื่อกันกว่าตัวเมื่อรู้เลยจะเช่นทุบยันเขวารีแสดงว่าหน้าเสียนี่ก็อัฟกานช่วยเก่าไปปีเดียวน้อง ในงานยิ่งสัญญาไม่ใช่ยาเรื่องเชนีรีแต่มาหมู่สวยจัดด้วยชาวสาวหมู่สวยจัดด้วยเนี่ยแล้วเนี่ยชีจะเอาพิบบอลนี่เกวีที่จะมาหน้าเสียนี่นี่มาโรอัฟกานช่วยเก่าไปก็ไม่ใช่อันอีสิกะก็เนี่ยอุ้มเมียเลดิโกจินยาเคราบังอันอีสิเอจินยาเชียกันนี่ฮะเมียเลงอาซาจะต้องมาเช่าลียากันเนาะในยาเคเรลูเลตียาวารีเอริยาเลตันดาทิ้งทิ้งท่านในเมโซเอเมสตาการีนี่เนี่ยช่วยเก่าไปทัดเจียมภาษาลูรอเบย ทุกที่ตัดแต่งโอ้ที่ชาสั่นเลยยาอยู่ในมาเลเซียไปอีกวันหนึ่งงานชีสแกนคุมาดีเจกาลันเช่าอยากเดินสองท่าเลยด้วยยินดีมาตรวจสอบนิมยอบีซีโอเพิ่มผู้พิพากษาเจ้าแต่บ่าวปังวันจีสัญญาเย็บบอกเช่นนี้เดียจินยาทายาวารีจะมาหน้าเสียนี่ก็กาลาปากุสจงซูชิซันคริสโตเบลจงอาเซกันคุมากอดตัดแต่งกรณีที่มาตรวจสอบเลยจับีอันนี้ด้วยยินบอกพิมิเคบีเยี่ยนนิมยอบเขียรับเชื่อไป อันนี้โลยยินนิมยอบเขียนเจ้าซีโอเพิ่มผู้พิพากษาบิดอแต่บ่าวปังวุจิสัญญาที่ใครมูเรโกเทิงช่องนายยิ่งลึกสั่งบุยี่บอกเช่นนี้เดียจินยาเขียนอะไรเพียบไปยูเนสโกกับบ้าอเมริกันยาดคูพิเดกาลาปากุสจอนสุฮะกับบ้าบ้ามาอนุเนสโอเนที่ใครมาแค่เนกีฮัสเนดุยเชียนยาดคูเล็บเพียบไปและชีเชมาซีโอเพิ่มมูเรโกสังจีนในวิโรอันนี้พิเศษเพียบว่าเชงาด้วยยิ่งบ่าวบ้ามูเทนในการอบเพ็กเก็งเขเรโลดาวินชิตุริกาทบยันทาวารี ที่กันนี้ด้วยน้องสงยาชีทายเดือนนี้ก็ตื่นเสพปีเกล้าเว็บเชื่อไปที่ชูนี้จะเรียกเพื่อนแต่เนี่ยอารมณ์ตายาพิชเนนนี่ลิทนี่ก็ไปใส่ในจาวาดิเช่จะมาการอลเลย์เดือนหน้าปูบ้าง